ဒီဇင်ဘာလ၂၀ရက်နေ့ကနေစပြီးတော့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 ဒီဇင်ဘာလ၂၀ရက်နေ့ကနေစပြီးတ
ရှိခဲ့တာဖြစ်ပါတယ်။အဆိုပါမြောင်းတူရအနီးတဝိုက်မှာပဲပြီးခဲ့တဲ့ဧပြီလ19ရက်နေ့ကကြည်စံ66တောင့်တွေ့ရှိခဲ့ပြီးမြောင်းများမျိုးရှိတက်မတော် 93 တက်ရင်တို့အနှံခဲ့ကအခုဒုတိယအကြိမ်ကြည်အတောင့်80တွေ့ရှိခဲ့တာဖြစ်ပါတယ်။မနက်10နာရီလောက်ကထပ်တွေ့တာဖြစ်ပြီးကြည်တွေရဲ့အမျိုးအစားကတော့မခွဲရသေးကြောင်းတွေ့တဲ့ကြည်တွေကတော့မကောင်းတော့ပဲအရင်တစ်ခေါက်တွေ့တဲ့ကြည်တွေကိုမကောင်းကြည်သတ်မှတ်တယ်လို့မြောင်းများမျိုးမစကန်မှုဒုတိယရဲမှုအေးမင်းသိန်းကပြောပါတယ်။ဧပြီလ19ရက်နေ့ကတွေ့ရှိခဲ့တဲ့ကြည်66တောင်းမှကာပိုင်ကြည် G2 M16 စားတဲ့ကြည်အမျိုးအစားများဖြစ်ပြီးမကောင်းကြည်သတ်မှတ်ကတက်မတော်တက်ရင်63တို့အပ်ခဲ့ပြီးအခုတွေ့ရှိတဲ့ကြည်များကိုလည်းအမျိုးအစားအရေအတွက်မှတ်တမ်းတင်ပြီးဆက်လက်အနှံသွားမှာဖြစ်တယ်လို့သိရပါတယ်။